ကိုဖီလွန်နာတွေကိုထားဖို့အတွက်ပြင်ဆင်နေတဲ့အင်ယာစန္ဒာဟာ80ရာခိုင်နှုန်း busy နေပြီလို့သိရပါတယ်။ဒီရက်ပိုင်းမှာတော့စန္ဒာကအသစ်ဖြစ်တဲ့အတွက်ဆရာဝန်တွေတူနာပြုတွေအနေနဲ့ဂျိုတင်အစမ်းလေ့ကျင့်ပြီးပြင်ဆင်မှုတွေလုပ်နေတယ်လို့အင်ယာစန္ဒာကတာဝန်ရှိသူတူအုပ်ဖြစ်တဲ့ကိုဇော်ရဲနောင်ကပြောပါဗျာ။ဟုတ်ပါခင်ဗျာကျွန်တော်တို့လက်ရှိမှာကိုယ်ရည်ကိုယဉ်မှန်းထားပါတယ်။ဒါပေမဲ့ဒီချက်မိုင်နာအားလုံးဝကြီးတနာဒီစန္ဒာကိုကြည့်ပါအောင်မြင်ကြည့်တွေ့တာတွေပြင်ကြပါအောင်မြင်ခင်ဗျာ။ ကြောင်ဒီအလုပ်ပြေဆိုရေးဆိုတော့ကျွန်တော်စပြီးတော့ကိုယ်နေ့လောက်ထိနိုင်ဖို့ရည်မှန်းနေပါရက်ခင်ဗျာဒီဘက်တောင်းလဲကျွန်တော်တို့ဒီဇတ်တိုက်လိချင်းမှုတွေပေါ့လေပြင်ဆင်မှုတွေဒီအဲလို့ဆောင်ဖို့လဲလုပ်နေပါရက်ခင်ဗျာမဟုတ်လို့ဆိုတော့ဒီစင်တာအသိပိတ်တဲ့ခါမှာဒီဆရာဝန်တွေပြနာပြုတွေဒီမှာကြိုတင်ပြီးအစိုင်းချပြေကျွန်တော်တို့ကဒီမှာလိချင်းမှုတွေပေါ့လေဒါဘလို့မျိုးသူတာရောက်လာရင်လုံးကြအောင်လဲဆိုတော့ဒီတိ့မှုတွေတော့ပြင်ဆင်နေတာရှိပါရက်ခင်ဗျာအဲဒီပြင်ဆင်မှုတွေအားလုံးပြီးတော့ရေဆိုတော့ဒီညမှာစပြီးကုနာရည်စပြီးလက်ခံနိုင်မှာဖြစ်ပါရက်ခင်ဗျာ ဒီစင်တာကိုပြီးခဲ့တဲ့စက်တင်ဘာ29ရက်ကစတင်ပြင်ဆင်နေရဖြစ်ပြီးဆက်ရက်အတွင်းပြစီးဖို့လျှောက်ထားတာပါလူနာ900လောက်ထားဖို့ပြင်ဆင်ထားတဲ့အင်ဂျင်စင်တာမှာ high capacity unit ကတင်16လုံးလဲပါဝင်မယ်လို့သိရပါတယ်ဒါ့အပြင်ကုသမှုခံယူမဲ့လူနာတွေအတွက် low impact စေဝါပစ္စည်းတွေနဲ့အစားအသောက်တွေကိုအခါမအစည်းအဝေးသွားမှာဖြစ်ပါတယ် ဆန္နာမှာတာဝန်ထမ်းဆောင်မဲ့ဆရာဝင်တူနာပြူတွေနဲ့ဆွေးနွေးဝန်နှန်းတဲ့အတွက်လဲတီးထန်အစအ우တွေလည်းပါဝင်ပြီး24နာရီအခမဲ့ဖူကော့တွေလည်းပါဝင်မယ်လို့သိရပါတယ်